တက်မတော်ကပြစ်ခတ်တဲ့လက်နက်ကြီးလို့လူမှုကွန်ရက်ပေါ်မှာយាយត ாக េរတာရှိចောင်းအမြဲတမ်းလုပ်တော်ကိုစလဲဥမ္မောင်းကျော်စံကပြောကြားလိုက်ပါတယ်ခါမိနဲ့ពុទិတော်မြွန်း ਨੇ ក ێن ដောင်းជាយွာမှာတက်မတော်ကနေပြစ်ခတ်မှုចောင်းក ێن ដောင်းជាយွာမှာလက်နက်ကြီးကြီးដាក់ပြီးយាយតាတွေទិសសូមရတာဆိုပြီးလူမှုကွန်ရက်ပေါ်မှာយាយត ாக េរခြင်းရှိဘူးလို့အမြဲတမ်းလုပ်တော်ကိုစလဲဥမ္မောင်းကျော်စံကញ ên ဆိုလိုက်တာပါအဲ့လိုយាយតា கே တယ်လို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကពොမူချုပ်ဆော်မင်းထွန်းက IFA ကိုအတူပြူဖြေချထားတာတွေရှိတာကြောင့်ពុទិတော်ခြေဆက်အမတ်ဆံငါဆစ်စင်ကြီးကိုကယ်မှုဌာနချုပ်စကခ 25ကဒုတိယပုံမူကြီးပြည်ဆောင်အောင်ကတရရိုပြုတ်လုပ်ပြီးမလ9ရက်နေ့က66ကကြီးနဲ့တရားဆွဲဆိုခဲ့ပါတယ်။ဘုဒိတောင်မြို့နယ်ကင်တောင်ချေရွာမှာကျွန်တော်ဟာလ25ရက်နေ့ကနေအိမ်တလုံးပေါ်လက်နဲ့ကြီးကြီးကြာရောက်ပတ်ွက်ခဲ့လို့အမျိုးသမီး10ယောက်တေဆောင်က9ယောက်တန်းရရှိခဲ့ပါတယ်ရှင်။